မင်္ဂလာပါခင်ဗျာ2018ခုနှစ်ဒီဇင်ဘာလ21ရက်တောက်တာနဲ့မြန်မာပိုင်းတည်ငြိမ်အစီအစဉ်ကိုအရနေရိုဟင်ဂါတည်ငြိမ်ဌာနကနေစတင်ထုတ်လွှင့်နေပါတယ်ခင်ဗျာဒီကနေ့တင်ဆက်သွားမယ့်နောက်ဆုံးရသတင်းတွေထင်ပါတယ်တမတော်လုံရဲ့လူမျိုးတုံးတောက်တင်မှုအဖြစ်အမေရိကန်နိုင်ငံသားရေးဌာနကတမေဖို့အမေတွေတိုက်ထွန်းနေခြင်းမြန်မာကိုကိုယ်ကြီးထောက်ခနေတဲ့အစီအစဉ်အမုံမုံမရှိကြောင်းဩစတြေးလျအစီအရာကထုတ်ပြန်ပြောဆိုလိုက်ခြင်းမြန်မာအရေးဖြစ်ရာဖြစ်ဖို့ဗီတိမှာအစိုးရကိုလက်တော်အမေတွေတိုက်ထွန်းနေခြင်းလက်လာတဲ့စွန်းစားစစ်ဆေးကော်မရှင်ကိုကစ်တင်တင်ကြောင်း HW ထုတ်ပြန်လိုက်ခြင်းတရင်ဆက်တင်နေပါရခင်ဗျာမြမတက်မတော်ကရိုဟင်ဂါမွတ်စလင်တွေကိုစမ်းကြင်ကြီးကျင်မွန်လော့ဆောင်ခဲ့တာကိုလူမျိုးတုံးတောက်တင်ရှင်းလင်းမှုအဖြစ်အမေရိကန်နိုင်ငံသားရေးဌာနကတမေဖို့ဝင်ကြီးမိုက်ပွန်ပီယိုကိုဒီမိုကရက်တစ်ရီပဘလစ်ကင်နပါတီကလက်တော်အမဲတွေပတောဟင်းညနေကပို့ပေါင်းတောင်းဆိုလိုက်ပါတယ်ခင်ဗျာနိုင်ငံသားရေးဝင်ကြီးဌာနရဲ့အစီအင်္ဂံသာမှာလူမျိုးတုံးတောင်းတင်ရှင်လီမွန်ဖြစ်ကြလို့ထိထိကျကျယဉ်ယံပေါ်ဖြာတာမရှိတဲ့တဲ့အတွေ့သူတို့အနေနဲ့အလုံးအင်မတန်စွရင်ပူပန်မိတယ်လို့နိုင်ငံသားရေးဝင်ကြီးစီပြောပို့တယ်အမဲတွေရဲ့စာမှာတဲ့တွင်ရည်သားထားတာကိုရိုက်တာတရင်ကပေါ်ဖြာထားပါတယ်ခင်ဗျာဒါကြောင့်မမတက်မတော်ရေးဆောင်ရွက်ချက်နဲ့ပတ်သက်လို့အမေရိကန်နိုင်ငံသားရေးဌာနအနေနဲ့ရှင်းလင်းတခြားတဲ့ပိုင်းချက်တမဲရှဲပြဖို့ဝင်ကြီးမိုက်ပွန်ဖြူကိုအမဲတွေကပိုင်းချလိုက်တာဖြစ်ပါလေခင်ဗျာအဲ့ဒီတောင်းဆိုချက်ကိုအထက်လွတ်တော်နိုင်ငံသားဆက်ဆံရေးကော်မတီဝင်ဒီမိုကရက်တစ်အမဲဥဆောင်ကြီးရီပဘလစ်ကင်အမဲ၂ယောက်နဲ့ဒီမိုကရက်တစ်ပါတီအမဲ၄ယောက်လမဲရတူထားပါရခင်ဗျာမြန်မာနိုင်ငံကိုကျင်းနေတဲ့အခွင့်အရေးအတော်ပံတွေဟာငင်းချရင်းနဲ့စစ်ပွားရေးဂန္ဓာတွေမှာမြန်မာထတဲ့စင်တော့အတိုင်းအောင်မြင်မှုမရှိဘူးလို့ဩစတြေးလျအစိုးရကပြောလိုက်ပါရခင်ဗျာလက်ရှိဗန်နာရီနေအထွေမြန်မာကိုကျင်းနေတဲ့ဒေါ်လာ84တန်းအခွင့်အရေးနဲ့ပတ်သက်ပြီးဩစတြေးလျနိုင်ငံရဲ့ဌာနနဲ့ကွန်ဒေးရဲ့ဌာနကတုတ်ချင်တဲ့2018ခုနှစ်တောင်းတက်ရအစီအကံသာထဲမှာအခုလိုဖော်ပြထားတာပါခင်ဗျာမြမအစိုးရရဲ့ပြည်ရေးချစ်လက်ကျုံကိုရေးနဲ့လူသားချင်းစာနာကွန်ရင်ကြီးဂန္ဓာတွေအတဲဖြည့်တဲ့အခွင့်အရေးတွေမှာမြန်မာထားတဲ့အပြင်ဂျေမီပြင်းမင်းငင်းချာရေးဂျင်းငယ်ရေးနဲ့စီးပွားရေးဂန္ဓာတွေမှာတော့အတန်းအတာအနှဲငယ်လောက်တာအောင်မြင်မှုရှိတယ်လို့ဆိုပါတယ်အလားတူပဲချမ်းမဒင်းတို့မြညာရေးဆက်အပိုင်းမှာစိုးရင်စရာတချို့ရှိနေပြီးထူးထမ်းမှုမထွေရဖို့လို့လည်းပါရှိပါတယ်ခင်ဗျာမြမနိုင်ရေကိုခွန်ရီတပ်ပါနေတဲ့အစီအစဉ်တွေကိုလာမင်းနေ့ပထမ6လပဲအပြင်ချိန်ပြည့်စစ်စစ်သုံးသိမ်းမယ်လို့ဩစတြေးလျနိုင်ငံသားရေးနဲ့ခွန်တဲ့ရဲ့ဌာနချောခွန်ရတူကပြောပါတယ်ခင်ဗျာဩစတြေးလျဆိုရာမြမတက်မတော်ကိုငင်းချရေတင်းတင်းမှုဆိုင်ရာတင်ဒန်းတွေအင်္ဂလိပ်ဘာသာစကားတွေတင်ဒန်းတွေအစိုးရအရာရှိတွေအတွက်လုံငန်းခွင့်ကျွင်ကျွမှုဆိုင်ရာတင်ဒန်းတွေဖိပူးဒီကဲတဲ့နေအတွင်အမေရိကန်ဒေါ်လာ3,900,000တွန်းဆွဲခဲ့တယ်လို့ဆိုပါတယ်ဩစတြေးလျကာကွယ်ရေးဝန်ကြီးဌာနကတော့ဒီငွေတွေကိုမြမတက်မတော်ရဲ့စီးရဲကိစ္စတွေအတွက်ဒါရိုက်ထပ်ပံပေးတာလုံးဝမရှိဘူးလို့ပြောဆိုပါရခင်ဗျာရိုဟင်ဂါမွတ်စလင်တွေအပေါ်ကျင်းမုံအလုံးရှရှင်ရဖို့ဗီတအဆွေရကမြမအဆွေရကိုလူသိရှင်ကြားတရားဝင်တို့ဖို့ပြောဆိုဖို့ဗီတအမေတွေကပြောလိုက်ပါရခင်ဗျာလလစွာကြီးတွလာခြင်းခင်းသက်ရှက်တွေအလုံးရုပ်တင်ဖို့ရခိုင်ကျင်းတွေကရိုဟင်ဂါမွတ်စလင်တွေအလုံးရဲ့အကျင့်တွေကိုယ်တိုင်အောင်ဆောင်ရဖို့လူသားချင်းစာနာမှုအခွင့်အရေးတွေပဲဒီအဖွဲ့တွေအားလုံးကိုဝင်ခွင့်ပြုဖို့
ที่สาดวิจิบาริเมมานะปัตเตโลบิติอสุยาเยตันตมะเยทุนจิมูด้วยกาเสอนอชิชิยาดีลุเลบาบาติอเมรสนาอลีกาทอฟอวยปันเจบาริเคเนี่ยรวมยอดตองติชินลิมูจิเคดีลุกุละตมะกากาตะเมลายีไอซีซีเนเนตะกายะซาวันกุนยงติโกบิติอสุยากาอุซาเวซอนยะตินเดลุ มันนี่ก็ที่ก็เลือดออกก็ไตตันตับเองเนี่ยตอนนี้ตาจะตัวเดียวทุ่มเทมุกกะเนเน่เวทุยาดีลูกตัวก็สู้อะไรแต่จังกูคิดมาอย่างเบี้ยด้วยมาแต่งงี้มาบิทส์อะไรเมื่อไม่ปีก็ตัวสู้ยากูไตตันไล่จากชิบาริกเนี่ยแม้มาสู้ยากันเนี่ยจะกันจีนีปฏิบัติการสัญญาอัชชาลาชาเวสุสงยิ่งกุมชิงกู เจ้าหน้าที่ดีลูกเอเชียดีลูกลูกคนยังส่งจีเอฟเอกาจีเอเชียตุ๊กซิงกี่บาทกันเนี่ยเอ็ดีอาเฟอเนเน่จะขันจีเนมารุ่งยามุสลิมจีเอฟโอลูกคนยังชอบจุลงที่เดลอยยืดอีเอฟโอเลียนเน่ส่งงานซีเซลูเดสันดามุสีจังเทียนชาเนียร์จีเทียวูเดเนียงยิ่งส่งเยาว์น้องเน่ต้องใจเนียงมากาที่จริงด้วยมา ลูกค้าเยี่ยมชอบจุลงเดตัดเตตัดกาดีมัตุสิจังพอพิจารณาเรื่อยๆเบลไลโมดูสิเนเรสุดาจัตตานีดีลูเอชาร์ดบิวก็ทุกเช่นเขวาริกเนียถ้าจริงคุณธรรมกายส่งงานทุกสิ่งเสียดีกูเล่ก็ไม่สิงก้าลิลูสุเกเดลูเล่พอพิจารณาเรื่อยๆ